မင်္ဂလာပါခင်ဗျာနိုဝင်ဘာလ3ရက်နေ့လယ်7:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာကျွန်တော်ကင်မုံပါရန်ကုန်ပသိမ်လမ်းမကြီးပြီးတလျှောက်ရှိကြံရှိနေတဲ့ကျူးကျော်နေအိမ်တွေကိုအင်အားသုံးကထပ်မံဖြိုဖျက်နေတဲ့သတင်း PDF တွေကိုလာရှာတဲ့စစ်ကောင်စီတပ်သားတွေမိုင်းဆွဲတိုက်ခိုက်ခံရပြီးတည်ဆုံးသူရှိနေတဲ့သတင်းပညာရေးနဲ့ပတ်သက်တဲ့တယောစာစတစ်ကာကမ်ပိန်း YBS ကားတွေပေါ်မှာပြုလုပ်တဲ့သတင်းစစ်တွေမှာတပ်မတော်ထောက်ခံပွဲပြုလုပ်တဲ့တရင်အဆရှိတဲ့တရင်တွေကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးချင်တဲ့တရင်ကတော့ရန်ကုန်တိုင်းလိုက်တာယာမြို့နယ်ရန်ကုန်ပသိမ်လမ်းမကြီးဘီတလျှောက်ရှိကျူးကျော်နေအိမ်တွေကိုစစ်ကောင်စီကဖြိုဖျက်လျက်ရှိရာကြံရှိနေတဲ့ကျူးကျော်အိမ်တွေကိုဒီနေ့နိုဝင်ဘာလ3ရက်မနေ့ပိုင်းမှာအင်အားသုံးကထပ်မံဖြိုဖျက်နေကြောင်းဒေသခံတွေစီကသိရပါတယ်စစ်ကောင်စီကအဲ့နေရာတွေရှိကျူးကျော်နေအိမ်တထောင်ကျော်ခန့်ကိုအော်တိုဘာလ28ရက်နေ့အပြီးဖျက်သိမ်းဖို့အမိန့်ထုတ်ထားခဲ့ရာအဲ့နေ့စစ်ကောင်စီလက်အောက်ခံရဲနဲ့စစ်သားတွေကအင်အားသုံးဖြိုဖျက်ခဲ့ပါသေးတယ်။လက်ရှိအခြေအနေကတော့ကြံရှိနေသေးတဲ့ကျူးကျော်နေအိမ်တွေကိုဘူဒူဇာနဲ့ထိုးနေတယ်။28ရက်နေ့ကမပြီးသွားဘူး။ကြံသေးတယ်။လိုက်တာယာကိုသူတို့စစ်ကောင်စီလက်အောက်ခံရဲနဲ့စစ်သားလူแน่แน่နဲ့မလာရဲဘူးစစ်သားနဲ့ရဲအင်အားများတယ်ကျွန်တော်တိတလောက်တော့သူတို့ကအကုန်ဖြတ်မဲ့သဘောရှိတယ်ဖြည်းဖြည်းချင်းဖြတ်သွားမဲ့သဘောပေါ်လို့ဒီတခန့်တို့ကမီစီမာကိုပြောပါတယ်ဒီနေ့ရန်ကုန်ပသိမ်လမ်းမကြီးရဲ့အောက်လမ်းတွယ်ရှိကျူးကျော်နေအိမ်တွေကိုဆက်လက်ဖြိုဖျက်နေကြောင်းသိရှိရပြီးဖြိုဖျက်ရမှာဘူဒူဇာကားများအထူးကယုံနေနေကားများစစ်ကားရဲကားများနဲ့ရေကားစီပင်ကားတွေလည်းအမြောက်များပါဝင်ပြီးအင်အားသုံးဖြိုဖျက်နေတယ်လို့မျက်မြင်သက်သေတွေကဆိုပါတယ်။ဒီနေ့မနေ့အစောပိုင်းကစလို့လိုက်တာရဘရင်အောင်တရာပိတ်ထားတာကြောင့်ရုံးတက်ရမယ့်အလုပ်သမားများအခက်ခဲရှိခဲ့ပြီးမနေ့စံတိုင်းမှာတရာပြန်လည်ဖွင့်ပေးခဲ့ပြီးမဲ့လိုက်တာရမြို့နယ်နဲ့ချိတ်ဆက်ထားတဲ့အောင်စီယာကျူးတရာနဲ့ရွှေပြည်သာတရာမှာရင်ကျောပိတ်ဆို့မှုရှိနေသေးကြောင်းခရီးသွားတွေစီကသိရပါတယ်။ဆက်လက်ပြီးတော့မန္တလေးတိုင်းမင်းချန်နဲ့နထူကြီးမျိုးဆက်ကြရှိကြားရွာနဲ့ပဲကြီးခင်းရွာယူကြမှာ PDF တွေကိုလာရှာတဲ့စစ်ကောင်စီတပ်သားတွေကမိုက်ခွိုက်တိုက်ခိုက်ခံရပြီးနှစ်ဦးတီဆုံးကြောင်းဒေသခံတွေကပြောပါရယ်မဏိကအော်တိုဘာလ31ရက်နေ့လယ်7:00ချိန်မှာအကြမ်းဖက်စစ်ကောင်စီတပ်သား16ဦးကိုအမင်းမတိပြောက်ကြားတပ်ဖွဲ့မှမိုက်ဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါရယ်စစ်ကောင်စီတပ်က16ရောက်ချီချင်ရောစိုက်ကယ်သုံးစီးနဲ့အဲ့ရွာနဲ့ရွာကြားကတော့အရန်ကြတဲ့ယူတဲ့မြစ်ချောင်းကနားမှာလိုက်ကြည့်နေတာကြောက်ကြတက်ဖွဲ့တက်ဖွဲ့ကတိုက်တာမိုက်ခွိုင်းတာရောတနပ်ပစ်တန်ရောကြားရတယ်နှစ်ယောက်တည်တယ်အပြန်မှာမီးပေါက်ရွာရဲ့မကြီးသုံးပင်အောက်ကရာခင်းနဲ့မီးပဲနှုတ်နေတဲ့တောင်သူနှစ်ယောက်ကိုလည်းဖမ်းသွားတာတွေ့တယ်လို့ပြားရွာဒေသခံတို့ကမင်းစီမကိုပြောပါတယ်ကြောက်ကြတိုက်ခိုက်ခံရတဲ့ဖြစ်စဉ်ဖြစ်ပြီးနောက်အသက်50ကျော်အရွယ်ဦးတန်းထင်းနဲ့အသက်20အရွယ်ကိုဖူးခိုက်တို့နှစ်ဦးကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်ခဲ့ရပါတယ်။လက်ရှိအခြေအနေအရမင်းချန်တောင်ဘက်ရှိရွာတွေမှာတပ်ဖြန့်ချထားတဲ့စစ်ကောင်စီတပ်သားတွေကိုလိုက်စုပြီးအဆိုပါမင်းချန်မြောက်ဘက်ပြားရွာနဲ့နထူးကြီးမြို့နယ်ပဲကြီးခင်းရွာဘက်ကိုပြန်လည်ခြေတက်သွားတာတွေရှိကြောင်းမင်းချန်မြို့နယ်ဒေသခံတချို့ရဲ့ပြောကြားချက်အရသိရပါတယ်။ပညာရေးနဲ့ပတ်သက်တဲ့တယောစာစတစ်ကာကမ်ပိန်း YBS ကားတွေပေါ်မှာပြုလုပ်တဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။စစ်ကောင်စီကနိုဝင်ဘာလ3ရက်နေ့မှာအခြေခံပညာအစဉ်စာတင်ကျောင်းတွေအပါအဝင်ပုဂ္ဂလိကကျောင်းတွေနဲ့ဘုံတော်ကြီးတင်ကျောင်းတွေကိုပြန်လည်ဖွင့်လှစ်ဖို့အော်တိုဘာလ28ရက်မှာကြေညာခဲ့ပါတယ်။တယောစာရေးသားထားတဲ့စတစ်ကာကမ်ပိန်းကိုရန်ကုန်မြို့တွင်ခရီးတဲ့တင် YBS တွေပေါ်မှာအော်တိုဘာလ30ရက်နဲ့31ရက်တို့မှာနေရက်စက်တိုက်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။တယောစာစတစ်ကာကမ်ပိန်းမှာ Education အစား Education လေးပုတ်ဖီ6ပုတ်ချက်စီကြောင်းတက်ပေးစိတ်ဆိုင်ဖွင့်စာကြည့်တိုက်ဖုံတက် Segregation တင်ရင်လင်ဆောဆောရကုန်မယ်ကတော့ပေးရင်ခုံနံပါတ်ပေးပါတိတ်ပါတိတ်အစရှိတဲ့တယောစာရေးသားထားတဲ့စတစ်ကာတွေကိုနောက်ခုံကျောဘက်မှာကပ်ပြီးကမ်ပိန်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဒါပြင် Together We Fight ဆိုတဲ့ညီငွေရေးအတွက်အသွင်ဆောင်တဲ့စစ်ကားတွေကိုလည်းကပ်ပြီးတော့ကမ်ပိန်းပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကအခြေခံပညာအဆင့်ကျောင်းတွေပြန်လည်ဖွင့်လှစ်မဲ့အပေါ်တပိတ်မောက်ကျောင်း၊ညီနောင်မဟာမိတ်အခြေခံပညာကျောင်းသားသမဂ္ဂ48ဖွဲ့တို့ကတပိတ်မောက်ကျောင်းအော်တိုဘာလ30ရက်မှာပူးတွဲထုတ်ပြန်ကြေညာခဲ့ပါတယ်။နောက်ဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့
ยาคายพีเนมิวดอสิตรีมาโนเวมบาลาตะยันดินิมันเนปายกะตัมมารอเท่าขันปวยปิวโลเคบาร์เรไอเท่าขันปวยกูสิมูทาฮอนอเต็งกะอูซองจิมปาเคราพีปีตัมมารออังเองซารีตัมมารอตัตตามีตาสุเวนรีตัดเท่าขันตุรีจังคายีปาติเท่าขันตุรีเอ็นอาตะทองหุ่นจิงคันปาเวนเดลุสุบาร์เรอะคูลูเท่าขันปวยจิมปายาระฮาตัมมารอกูยาคายปีตูเรนีเนอพี่อวะเท่าขันจังพี่ตาราพี่เดลุเท่าขันปวยกูอุซองจิมปาเคเรสิมูทาฮองอเต็งโอกะทาอูอองจอญวนกะเปียวบาร์เรเท่าขันปวยกูสิตุยมิวอสินซานดามุนิเบยมันดอกะนีหุยตาลียินเพียงอธิลั้นช่องฉีแตกแก่จาราตุยยาบาร์เรยาคายปีเนอริอมิวมิวอเนเนไดมาอะคูลูมิวตัดเท่าขันปวยริกูตัมมีตาสุเวนรีเนจังไคปาติเท่าขันตุริสุพวยปีปิ่วลุ่นหนีจาเรโลเลเปียวสุมุริชินีบาร์เรมิซิมาเยโนเวมบาลาตะเยนี่เลนานาอิที่นาวซงยาชิทาเรตะรินริกูตินเซ่ไปเคราบาเมียนมาปิตุปีตาอะลองเซยจันตาจินกูอี้จ้ำมาชินเนปี้ส่งจาบาสิกะเหมีย